ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆီယမ်မလေးခိုင်ရယ်စင်တင်ရဲ့ကိုနေသောရီမားတစ်ပတ်စာခဲတော်ပြည်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကို subscribe ရယူဆိုရင် subscribe နေပြီးအားပေးသွားကြပါနောက်ထပ်မြတ်ဟောစံများအမြင်နာစင်နိုင်ရန်ဆိုရလဲတဲ့ရရှေရလေးလုပ်ပြီးသွားခဲ့ကြပါခင်ဗျာအားလုံးတော့ချစ်မိတဲ့ချစ်ပရံပေါင်းစိတ်ချမ်းသာခြင်းချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေဆုမွန်ကောင်းတောင်းပန်လိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆီယမ်မလေးခိုင်ရယ်တင်ရဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာဟုတ်တင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေတင်ဆက်ပေးနေတာလေမင်းတို့သားသမီးတွေစတေးရနေ့ကနေ18ရက်နေ့ကိုဟောပြောပေးမှာပဲဖြစ်ပါတယ်တနင်္ဂနွေသားသမီးတွေစတေးရနေ့ကနေ18ရက်အတော်တော်နဲ့မှာအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အဆင်ပြေမယ်တချို့ဆိုရင်အလုတ်ကိုဘဝရချင်တယ်အင်တာဗျူးတွေလည်းပဲရောက်ရောက်ခေါ်နေတယ်ဒါပေမဲ့အလုတ်မရသေးဘူးအဲ့လိုတနင်္ဂနွေသားသမီးတွေရှိကြတယ်ဆိုရင်လည်းအလုတ်ကတင်ကြပေါ့ရပြီလို့မှတ်လိုက်ပါဒါစားလည်းကောင်းပြီကုမ္ပဏီလည်းကောင်းပြီအလုတ်ကောင်းကောင်းနေရာကောင်းကောင်းလေးကိုလည်းရရှိပိုင်ဆိုင်စေမယ်လို့ပြရပါတယ်နောက်အရောင်းဝယ်လုတ်ကိုင်းတဲ့တနင်္ဂနွေသားသမီးတွေပြောတာကြတော့ရောင်းရင်းဝယ်ရအဖျားဖျားမှာရောင်းပန်းဝယ်ပန်းတွေတော့ပွင့်လန်းတယ်ဒါပေမဲ့ဝင်လာတဲ့လူကြီးကြီးတွေဟာအဖက်မတင်ပဲနဲ့ကြောက်ပြက်သွားတာမျိုးတွေလည်းကြုံရကြပါတယ်ဥစားပစ္စည်းနဲ့ပတ်သက်တာရှင်ဦးကြီးဒေသနာနဲ့ပတ်သက်ရင်အထွက်အခွင့်တွေရတယ်။တနည်းဦးတွေသားသမီးတွေဟာမိမိပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေဟာကြောက်ပြောက်တာပဲဖြစ်ဖြစ်လူအုပ်လို့လူအုံးကိုလိုအပ်နေတဲ့အချိန်မှာဒီဟာလေးကိုပြောလိုက်ရတာပဲဖြစ်ဖြစ်ပေါ့နော်။အဲ့ဒီလိုမျိုးဥစားပစ္စည်းနဲ့ပတ်သက်ပြီးတွေ့လို့ရပါတယ်။ဖြစ်နိုင်ရင်တော့ကိုယ့်ဘက်ကနေပြီးတော့မှချိုးချံချွေးတာလေးတွေပို့ပြီးတော့ကောင်းပါလိမ့်။တနည်းဦးတွေသားသမီးတွေရဲ့မိဆွေကောင်ကြည့်တဲ့အခါမှာမိကောင်ဆွေကောင်ဆရာကောင်တွေရဲ့အကူအညီကောင်းတွေရောက်ဝင်ရှိပါတယ်။ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စရဲ့ဒီတင်ဆက်ပေးနေတာကကျွန်တော်ရဲ့မင်းသင်္ကန်း channel ကနေတင်ဆက်ပေးနေတာဖြစ်ပါတယ်။ဒီညာရဲ့ကိုကြောင့်ပဲမိဆွေများလည်းပဲတနည်းဦးတွေသားသမီးတွေကိုတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ဒီပါအတွက်အလုတ်ကိုင်းလေးအစီအပြေပြီးတော့အဆအဆအရာရာလမ်းကြီးချောမွေတာယာစီမင်းတို့ရပါတယ်။တနင်္ဂနွေသားသမီးရဲ့အိမ်ကိစ္စကိုကြည့်တဲ့အခါမှာအမျိုးမျိုးစိတ်အနှောက်အယှက်လေးကြုံနေရတယ်။အိမ်ကိုအကြောင်းပြုပြီးတော့မှတစ်ခုပြီးတစ်ခုစိတ်မုန်းကျန်စရာဆုတ်ရှုတ်ကြည့်စရာဒီလိုကိစ္စရက်ကလေးတွေပေါ်နေတတ်ပါတယ်။အောက်လည်းငယ်သားသားသမီးညီကိုမောင်နှမနဲ့ပတ်သက်တဲ့ကိစ္စရက်တွေလည်းပဲခေါင်းချုပ်ပြရမယ်။မိမိဘက်ကတာဝန်ခံမှုတာဝန်ယူမှုကိစ္စရက်တွေပေါ်လာပါလိမ့်မယ်။တနင်္ဂနွေသားသမီးရဲ့ရန်အန်ဒီရဲ့အတိုက်အခံလေးတော့ရှိတယ်။စိုးရတဲ့ရန်အန်ဒီရဲ့မျိုးကိုတော့လုံးဝမတွေ့ရပါဘူး။အနည်းကလေးသားသမီးရဲ့အခြေအနေကတော့ဒီအချိန်မှာရင်းနေရင်းနေပါလိမ့်မယ်။အဲ့တော့ချစ်သူကြီးစားရရှိနေခဲ့တယ်ဆိုရင်မိမိတို့ချစ်သူတွေကပြေနေတာလည်းမဟုတ်ဘူးမပြေနေတာလည်းမဟုတ်ဘူး။ဒါပေမဲ့တယောက်နဲ့တယောက်ကဆက်ပဲနေနေနေတွေးအေးနေရမျိုးလေးကြုံရတယ်။အိမ်တော်ရှင်တနည်းကလေးသားသမီးတွေပြောတာကြတော့ဒီအချိန်မှာအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့သူ့တန်းလေးတွေကိုပြုလုပ်ဆောင်ရမယ်လို့ပြောရပါလိမ့်ရှင်။ဟုတ်ကဲ့ကျမကြီးနဲ့ပတ်သက်ပြီးတော့စူးစူးဝါမတွေ့ရဘူး။သို့တော်လည်းပဲအေးပတ်တာကိုပြင်ဆိုင်ပေးပါ။တနင်္ဂနွေသားသမီးတွေ17ရက်ကနေ18ရက်အဓိကရေချိုးမလို့အေးပတ်တာပဲဖြစ်ဖြစ်မိုးမီလို့အေးပတ်တာပဲဖြစ်ဖြစ်အေးပတ်တာကကျွန်တော်ရဲ့မင်းသင်္ကန်း channel ကနေပြင်ဆက်ပေးနေတာဖြစ်ပါတယ်။အေးချင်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 းမှာမိမိအနေနဲ့ဒီပတ်တော်ထွန်းထဲမှာပဲပြင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေပြင်ဆက်ပေးနေတာပဲဖြစ်ပါတယ်။ဒီနေ့ရှုပ်ပေးပြီးတော့မှကိုနေရာဆိုလဲကိုကိုရတယ်ဒီနေရာဆိုလဲကိုကိုရတယ်ကိုဝင်ရမယ့်ကိစ္စရက်ကလေးတွေစိတ်နေမယ်လို့ပြရပါလိမ့်ရှင်။တနင်္ဂနွေသားသမီးရဲ့ဒီတစ်ပတ်ကံကိုကြည့်တဲ့အခါမှာဖြည်းဖြည်းနဲ့မှန်မှန်လေးလုပ်ပေးပါ။အရန်ကံရောကိုယ်ကဆွတ်ပြီးတော့ဘာမှမလုပ်ပါနဲ့။ကံနဲ့ပတ်သက်ပြီးတော့အားနေနေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်မို့လို့ကံနဲ့ပတ်သက်ပြီးအလုပ်လုပ်နိုင်တဲ့သူတွေဒီအချိန်မှာအားနေနေတယ်။ဒါကြောင့်မို့လို့ကိုယ့်ဘက်ကနေပြီးတော့မှညံကိုလှော်သုံးပြီးတော့မှအလုပ်လုပ်တယ်ဆိုရင်ပို၍အဆင်ပြေပါလိမ့်။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ဖြည်းကမ်းလေးကိုပြောချင်ပါသေးတယ်။အကျိုးပေးတဲ့ဖြည်းကမ်းဘက်ကတော့၈တလုံးကိုပိုင်တိုင်ပြီးတော့ပြုပါ။လက်နာပါနဲ့ပတ်သက်ပြီးတော့ဝင်လာပါလိမ့်မယ်။မိမိကိုကျိုးစားလို့ရတဲ့ညံအားအော်အဲ့ဒီလိုမျိုးရတဲ့တိုးစားတဲ့ရတဲ့ဝေးကြီးလေးတွေကတော့တော့ရှောက်ဝင်လာလိမ့်မယ်။ကံအားနဲ့တော့အနေနဲ့အားနေနေသေးတယ်။အားနဲ့ပတ်သက်ပြီးတော့ပူပန်စရာဖြစ်နေသေးတယ်လို့မတွေ့ရဘူး။သို့တော်လည်းပဲအေးတီတီတီကိုမိမိကအားနဲ့ပတ်သက်မှထည့်ပြီးတော့လိုက်ပြီးတော့ပူပန်ပြီးရတာဖြစ်တဲ့အတွက်ကြောင့်မို့လို့စိတ်ကမောနေပါဘူး။ဟုတ်ကဲ့။တနင်္ဂနွေသားသမီးတွေအတွက်ကိုဆံပါရေရာကောင်းလေးပေးချင်ပါသေး။တနင်္ဂနွေသားသမီးတွေပြုလို့ဆောင်ရရမယ်ရေရာကောင်းလေးရတော့အိမ်ရဖျားမှာနွားလို့တုံးကွက်ဟုတ်တယ်ဆက်ပေးနေတာကကျွန်တော်ရဲ့မင်းသင်္ကန်း channel ကနေပြန်ဆက်ပေးနေတာပဲဖြစ်ပါတယ်အခုတခါနားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဖြစ်ပါတယ်ခင်ဗျာတနင်္လာသားသမီးတွေအတွက်ဆက်လက်ပြီးဟောပြောပေးမှာပဲဖြစ်ပါတယ်တနင်္လာသားသမီးတွေ17ရက်နေ့ကနေ18ရက်ဒီကိုလုတ်တဲ့အလုပ်လေးတွေမှာတို့တို့တန်းလိုက်တဲ့ဒီဘိုင်းတစ်စားလေးဖြစ်တတ်ပါတယ်ဒါကြောင့်မို့လို့အလုပ်လုပ်တဲ့အခါမှာနေတီချာချာစစ်စစ်ဆက်ဆက်လေးနဲ့လုပ်ကြိမ်ပါအမားယူလေးတွေနေသွားအောင်မိမိဘက်ကဆင်းဆက်လိုက်တယ်ဆိုရင်တော့အစီအပြေတော့ပါလိမ့်မယ်အရောင်းဝင်တဲ့ပတ်သက်ပြီးဆိုရင်တနင်္လာသားသမီးလေးရှင်ဒီဟာဒီတစ်ပတ်အတော်တော်နဲ့မှာကိုလုတ်လိုက်တဲ့အရာကိုရောင်းလိုက်တဲ့အရာလေးဟာရောင်းမဝယ်မလေးတွေဖြစ်တတ်တယ်ဘာမှမဟုတ်တဲ့ကိစ္စရလေးတွေနဲ့လည်းပဲအလုပ်ကံကိုအကြောင်းပြပြီးတော့မှစကားများမယ်ပြဿနာလေးပေါ်တတ်တယ်ပေါ့နော်ဒါလေးကိုလည်းပြန်ဆိုင်ပြီးပါ
ဥစ္စာပစ္စည်းနဲ့ပတ်သက်တာအရင်တော့ရရှိရရှိတဲ့ပတ်စံတွေပြောင်းလာလို့ရှိတယ်။ဒီနေ့မှာတော့ဒီလေးဆိုရင်ကအလုံကန်ကိုအားနေနေတဲ့အခြေဖြစ်တဲ့အတွက်ကြောင့်မလို့ကို့အနေနဲ့အခုလက်ရှိဒီ7ရက်နေ့ကနေ7ရက်ရဲ့တော်ပြန်လာမှာဆိုလို့ရှိရင်အလုပ်ကလေးတွေမထောင်သေးသေးဘူး။အလုပ်ကလေးတွေပြီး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 လုံးလို့မရဘူး။လုံးလိုက်ပြီဆိုရင်လည်းပဲကိုကမြုပ်နေသွားတယ်။ဟဲ့ဝေးကြီးဆိုရင်လည်းပဲမြုပ်နေတယ်။အေးလာပြီ။ကို့ဘက်ကနေပြီးတော့မှအလုံးနဲ့အရင်နဲ့ပြန်ဝင်လာမဲ့ကန်အားလေးကဟုတ်ကဲ့အလုပ်နဲ့မဆိုင်မင်းနေအရင်တော့ရရှိရရှိတဲ့ပတ်စံတွေပြန်လေရရှိပိုင်ဆိုင်စီမယ်လို့တွေ့ရတာပေါ့နော်နောက်ပြီးတော့ရွှေငွေတမှုကြီးရဲ့အရာလေးတွေဝင်လာလိမ့်မယ်ဝင်လာပြီဆိုတာလည်းစစောပြောခဲ့တယ်လို့ပဲလက်ရှိလုံးနေပြီတာကကျွန်တော်ရဲ့မင်းလေးက channel ကနေပြန်ဆက်ပေးနေတာပဲဖြစ်ပါတယ်ပြန်ဝင်ပြီးတော့တိုင်းသားချင်းလို့ရှိဝင်လိုက်တယ်တကယ်ကိုငွေမကင်ထားချင်လို့ပြန်ဆက်ပေးနေတာကတော့ကျွန်တော်ရဲ့မင်းတင်က channel ကနေပြန်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာမိတ်ဆွေကအရင်ကောင်းတယ်ဆရာသမားအကြီးကြီးတွေရဲ့ပုံကြီးကောင်းလေးတွေလည်းရောက်ရှိတယ်အကြံဉာဏ်ကောင်းလေးတွေလည်းရောက်ရှိတယ်နောက်ဒီနေ့မှာသားသမီးတွေကဒီအချိန်မှာဘာဖြစ်လဲဆိုတော့ကိုကတခုခုအလုပ်လုပ်တော့မယ်ဆိုရင်ကို့ဘေးကနေပြီးတော့မှအကြံဉာဏ်ကောင်းပေးမဲ့သူတွေရှိတာပေါ့နော်အဲ့လိုအကြံဉာဏ်ကောင်းပေးမဲ့သူရှိတဲ့အတွက်ကြောင့်မလို့ကို့မှာအမားရွေးဆိုတာနေတယ်ပေါ့နော်ကိုကိုနိုင်ကလည်းပဲစိတ်ဆက်စွာလုပ်ကြင်နေသူဆိုလို့ချင်တော့ဒါအမားရွေးလုံးဝမရှိဘူးလို့တွေ့ရတာပေါ့နော်ဒါကြောင့်မလို့စဉ်းကြည့်ပါလိမ့်မယ်အိမ်နဲ့ပတ်သက်တဲ့ကိစ္စရဲ့ဆိုရင်တော့နေငယ်နောက်ဆက်တင်ရတယ်။ဘောင်နောက်ဆက်တင်ရလဲဆိုတော့ကိုရှိမှအလုပ်သွားလုပ်တော့မယ်။အိမ်မှာကျန်ရှိနေတဲ့ကိုမလူကြီးတွေ၊ဟိုသားသမီးတွေ၊လူပေါ်ကင်ဘက်တွေ၊အောက်နေငယ်သားတွေ၊တပည့်ငယ်သားတွေအဲ့ဒီလိုမျိုးတွေအတွက်ကိုကိုပြန်ရလို့နောက်ဆက်တင်ရတယ်ဆိုတဲ့အကြောင်းတရားလေးပေါ်လာတတ်ပါတယ်။စီမျိုးသားချင်းဒီကိုမောင်မောင်နဲ့ပတ်သက်တဲ့အကန့်လေးတော့ကောင်းတယ်။ဘလူကန်ကောင်းလေးဆိုတော့စီမျိုးသားချင်းကမထင်ထားတဲ့အကူကြီးလေးတွေရတတ်တယ်။ထင်ထားတဲ့စကားတန်လေးတွေကြားတတ်တယ်။အေးလာပြီ။ကြီးဆိုရင်လည်းပဲမထင်ထားတဲ့အထောက်ပံ့ကောင်းလေးတွေရောက်ပေးရပါလိမ့်မယ်။ဟုတ်ကဲ့။ရန်အန်ရီအတိုက်ခိုက်လို့ရှိတယ်ဒီနေ့မှာသွားသမီးတွေကဘလူရန်အန်ရီရှိတာလဲဆိုတော့ဆိုးွားတဲ့ရန်အန်ရီမျိုးကိုရန်ပြုတ်နိုင်တဲ့အန်ရီမျိုးတော့မတွေ့ရဘူးတို့တော့ကို့အတိုက်ခံလေးတွေလောက်တာပေါ့နော်အဲ့လိုအတိုက်ခံလေးလောက်နေတဲ့ရန်အန်ရီကိုပြန်ဆက်ပေးနေတာကကျွန်တော်တို့ရဲ့မင်းတွေက channel ကနေပြန်ဆက်ပေးနေတာဖြစ်ပါတယ်ဒီနေ့မှာသွားသမီးတွေစိတ်ကိုကြည့်နေအောင်ဒီမှာပြန်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းတွေက channel ကနေပြန်ဆက်ပေးနေတာဖြစ်ပါတယ်ဒီမှာသွားသမီးဆိုရင်တော့ဒါဆုံးရှုံးစရာမရှိဘူးပေါ့နော်အမှုပဲအမှန်ပဲဖြစ်နေတယ်ဘာသာရေးကိုမိမိရောရှိနေတယ်နောက်ဘာသာရေးကိုအလုံးမအားလို့အချိန်မရလို့ဆိုပြီးမလုပ်ဖြစ်တဲ့ဒီနေ့မှာသွားသမီးမိဆွေဆိုရင်တော့ဘာသာရေးကိုပုံရိပ်ပုံရိပ်လုပ်ကြိုင်စေချင်ပါလိမ့်ရှင်အခြေအနေပတ်သက်တာဒီနေ့မှာသားသမီးတွေဒီအချိန်မှာအခြေအနေပတ်သက်ပြီးအမြင်နဲ့ကတော့ကစားလေးဖြစ်တဲ့ပြီးတော့ချစ်သူနဲ့ဦးချောင်းပါလေအမြင်နဲ့ချောင်းဝင်ရောက်ချက်မှုတွေရှိနေတယ်အဲ့တော့ချောင်းဝင်ရောက်ချက်မှုဆိုတာအမျိုးမျိုးရှိနိုင်တယ်အင်းရအကြီးကအင်းရဆွေမျိုးသားချင်းဒါမှမဟုတ်မိတ်ဆွေဒါမှမဟုတ်လို့ချင်းအဲသူနဲ့ပတ်သက်တဲ့သူယောက်ျားလေးဆိုယောက်ျားလေးနဲ့ပတ်သက်တဲ့သူမိန်းကလေးဆိုမိန်းကလေးနဲ့ပတ်သက်တဲ့သူပေါ့နော်အဲ့လိုပတ်သက်တဲ့သူတွေရဲ့ချောင်းဝင်ရောက်ချက်မှုတစ်ခုတစ်ခုတိုင်းကိုကျွန်တော်တက်တယ်ဒါကြောင့်မို့လို့ဒီနေ့မှာသားသမီးချစ်သူနဲ့ကြားရှိခဲ့ရဆိုရင်ဘသူစကားပေါ်မှာနားမယောင်မဲနဲ့ကိုချစ်သူကကိုဒါလိုက်ပြောတဲ့စကားတန်လေးကိုလက်ခံပြီးပါအိန်းတော်ရှင်မိတ်ဆွေတွေကကြတော့အိန်းတော်ကြီးပါသားသမီးတွေအောက်လည်နေသားတွေကြောင့်မို့လို့ကိုဟာအင်မတန်စိတ်ကြီးကြီးနေရတာရှုပ်ထွေးနေရတာငင်းတဲ့စိတ်တွေပေါ့ကိုကြောင့်ပြဿနာတက်တာမျိုးသူကြောင့်ပြဿနာတက်တာမျိုးမရှိဘဲနဲ့သားသမီးတွေအောက်လည်နေသားတွေကြောင့်မို့လို့ပြဿနာလေးတွေပေါ်တတ်တယ်ပေါ့နော်ဒါလေးကိုတော့ကိုစိုက်ပေးပါကျမိုင်းနဲ့ပတ်သက်ရင်တနင်္လာသားသမီးတွေကဓူးဝင်ပြီးတော့အောက်ပိုင်းပေါ့နော်။ဒီမှာချင်းချင်းစစ်တီရောင်းတာ၊ခြေတော်ကင်းတွေကြိုက်တာ၊ဓူးတွေနာတာအထိုင်ထားပါတော့။ဒီတင်ဆက်ပေးနေတာကကျွန်တော်ရဲ့မင်းတွေက channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်။အေးကျွန်တော်ကတော့ BBC ရောက်ရှိလာပါလိမ့်မယ်။အထူးသဖြင့်ပါတာတရားပေါ့နော်။တင်ဆက်ပေးနေတာကတော့ကျွန်တော်ရဲ့မင်းတွေက channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်။အေးကျွန်တော်ရဲ့ညီချင်းမှုတွေက BBC ရဲ့လက်ထက်ကလေးမှရှိနေတယ်။တချို့ကကြတော့ဘာသာရေးကိုအားနေနေတယ်၊လူ့ကိုချင်းမရအောင်ဆိုတဲ့တင်္လာသားသမီးမိတ်ဆွေတွေအတွက်ကကြတော့အခုချိန်ကနေစပြီးတော့မှဘာသာရေးကိုအလေးနဲ့ထားပြီးတော့လုပ်လိုက်ပါ။မိမိရောဖြစ်နေတဲ့မိတ်ဆွေတွေဆိုရင်ဆရာမဒါအကြံဉာဏ်ကောင်းလေးပေးရပါတော့။ကံနဲ့ပတ်သက်ပြီးတော့ကံရန်ကောင်းတယ်။ဘာလို့ကံကောင်းလဲဆိုတော့မိမိအတွက်ကံကိုဆန်းပြီးတော့အလုပ်လုပ်တဲ့မိစွေတွေတင်းလာသားသမီးတွေတအားကံကောင်းတဲ့ထဲမှာပါတယ်။နောက်ကိုကကံကိုမှန်းဆလိုက်ပြီဆိုရင်လည်းကိုမှန်းဆတဲ့အတိုင်းပဲဖြစ်သွားတာပေါ့နော်။ဒါကြောင့်တင်းလာသားသမီးတွေအတွက်ဒီတစ်ပတ်ထဲမှာကံအားရန်ကောင်းတယ်။ကံကိုအကြောင်းပြုပြီးတော့အလုပ်လုပ်တဲ့သူတွေဘာသာရေးဒိတ်ချံကိုများများပြုလုပ်ပြီးတော့ဘာဒီကံကိုပုံပြီးလုပ်ခဲ့ဆိုလို့ရှင်တော့အကျိုးမြတ်ကအရင်တက်ကိုပို့ပြီးများများရရှိစေတာပေါ့နော်။အဲ့တော့ဒီကံဆန်းမယ်ဆိုရင်တင်းလာသားသမီးမိစွေတွေတုံးရတလုံးအပိုင်ကံပြီးတော့ဒီကံဆန်းပေးပါ။ဒီကံကောင်းပါလိမ့်မယ်။လည်းလာပါနဲ့ပတ်သက်ပြီးတော့ဝင်လာတဲ့ကဏ္ဍကိုမြင်မြင်အောင်မိမိရဲ့လက်ထဲမှာပဲထားလိုက်ပါ။ကိုယုံကြည်စိတ်ချတဲ့နေရာမှာထားတယ်ဆိုလို့ရှိရင်တော့သိကြတဲ့အစဉ်ပြေလေးပဲ။ဟုတ်ကဲ့။ဒီလက်ထဲမှာထားရင်တော့ဝင်လာတဲ့ပတ်စံတွေဟာပုံသွားတဲ့အကြောင်းမျိုးကြောင့်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့အဓိကတော့စိုးရွားတဲ့ပုံပန်မှုမျိုးတော့မတွေ့ရဘူး။ကျန်းမာရေးပါပဲ။ကျန်းမာရေးနဲ့ပတ်သက်ရင်တော့အနာနဲ့ဆင်းမတွေ့လို့ခြေဥ်ပြင်ဆက်ပေးနေတာကကျွန်တော်ရဲ့မင်းတွေက channel ကနေပြန်ဆက်ပေးနေတာပဲဖြစ်ပါတယ်။ဒီမှာသားသမီးတွေအတွက်ကိုဆရာမရေရေတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းတိန်က channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာဒီမှာသားသမီးပြုလို့ဆောင်ရမယ်ရေရေလေးကကျတော့အင်းအဖေကမှတင်မတင်မဲ့ဦးတခြားအခွန်နွားခွဲစိတ်ပြီးတော့မှဖေကမှစက္ကန့်လူတန်းပေးခြင်းဖြင့်တပတ်တာခုမှခက်ခဲနေတဲ့ခက်ခဲတဲ့အားလုံးပြည်လေသွားပါလိမ့်မယ်လူတွေရပါလိမ့်ရှင်အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်းသားသမီးများအတွက်ဟောကြားကြီးပဲဖြစ်ပါတယ်ခင်ဗျာသားသမီးတွေအတွက်ဟောပြောပြ
ြမှာပဲဖြစ်ပါတယ်။တင်္ဂါသာသမီးတွေ17ရက်နေ့ရက်နေ့18ရက်ဒီတော့တွင်နေမှာလေပုံလုံးလိုက်တဲ့အလုပ်တွေမှာပြဿနာလေးရှိနေတယ်။ဒါကိုပြီးဆက်ပြီးပါမိမိအနေနဲ့ဒေါသကြီးစိတ်ကြီးတတ်တဲ့သူတွေဆိုလို့ချင်းလေစိတ်ကလေးကိုလျှော့ပေးပါ။ဘာလို့လဲဆိုတော့အဲ့17ရက်နေ့ရက်နေ့18ရက်ဒီတော့တွင်နေမှာစိတ်အများတူတယ်။ဘာကြောင့်စိတ်တူမှာမသိဘူး။လူလူလေးစိတ်ကြီးပုံနေတာပေါ့နော်။အဲ့တော့စိတ်တူတဲ့အကြောင်းအရာရဲ့နောက်ပြန်မှာကျတော့ရောင်းဝယ်လုပ်ပြီးဆိုရင်လည်းအကြောင်းဝယ်မှားသွားတဲ့ဖြစ်တယ်။ဒါတစ်ခါကျတော့အလုပ်ကိန်းလုပ်ပြီးဆိုလို့ချင်းလေကိုကဒေါသကြီးဖြစ်နေတယ်စိတ်ကြီးကတူနေတယ်ဆိုတော့အလုပ်လုပ်ရတဲ့အခါမှာလည်းအဆင်ပြေတယ်လေ။ဒါလေးကိုကျွန်တော်ကျတဲ့ဒါကြောင့်မလို့ဒေါသကြီးအေးလာပြီဝေးချင်းနဲ့ပတ်သက်တာဥစားပြည်စီနဲ့ပတ်သက်တာဝင်လာလို့ရှိပါတယ်အဲ့တော့ဒီဟိုလက်ထစာပေါ့နော်ဝင်လာလုပ်ခဲ့တဲ့အင်္ဂါတော်တည်းဆိုရင်17ရက်နေ့ကနေပြော18ရက်ပြောတယ်အလုတ်ကနေတရင်ကောင်းကြီးကြားတယ်အဲ့ဒီတရင်ကောင်းကလက်စာတူတဲ့တရင်ကောင်းလားဒါမှမဟုတ်ရာပြည့်တဲ့တရင်ကောင်းလားဒီတင်ဆက်ပေးနေတာကကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေတင်ဆက်ပေးနေတာဖြစ်ပါတယ်အစီအစဉ်ပါလိမ့်မယ်ဟုတ်တယ်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းတင်က channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာ။ဒီနေ့ရရှိပိုင်ဆိုင်သေးပြီ။နောက်တစ်ခုကကျတော့မြေနဲ့ပတ်သက်ပြီးတော့အယောင်းဝယ်လုပ်ပေးမယ်။အင်္ဂါသားသမီးတွေဆိုရင်မြေအယောင်းဝယ်တွေရန်ကောင်းတယ်။ဒီတစ်ပတ်တော့လည်းနဲ့မှာမြေတွေရောင်းမယ်ဆိုရင်တောက်ပက်လေးနဲ့မြေမြန်လေးရောင်းလိုက်ပို့စီပေးတယ်။ကိုက0ဒီချိန်မှာငိန်နေတယ်0တက်လာမှာပဲဆိုပြီးတော့မှအဲ့လိုစောင့်နေတဲ့သူဆိုလို့ရှိရင်တော့အလေးငယ်စိတ်ပင်ပန်းရတာပေါ့နော်။သို့တော့ဒီတစ်ပတ်တော့လည်းနဲ့မှာရောင်းကျင်လိုက်တာမြေရောင်းထွက်ချင်လိုက်တာအိမ်ဆိုရင်ရောင်းထွက်ချင်လိုက်တာအဲ့လိုလိုမျိုးဆိုလို့ရှိရင်တော့ပေးကြတယ်ရောင်းထွက်ဖို့အားများနေပြီပေါ့နော်အင်္ဂါသားသမီးတွေအင်္ဂါကြီးကလေးနဲ့အဆင်မပြေလေးဖြစ်တဲ့တဲ့အင်္ဂါသားသမီးတွေကအင်မတန်အခုဒီတစ်ပတ်ထဲမှာစိတ်တူတွေးတဲ့ဒေါသထွက်လွဲတဲ့အဲ့လိုတဲ့ဒေါသတွေစိတ်တွေတူနေတဲ့အတော်တွေထဲမှာအင်္ဂါကြီးကလေးနဲ့အဆင်မပြေမှုတွေတခုခုတွေ့ရတတ်တယ်ကြီးကလေးကိုကြောက်မဆုံမာတွေဖြစ်တဲ့တဲ့အဲ့ဒါလေးကိုစိတ်ကောစိတ်ချပါဘာကြောင့်လဲဆိုတော့အင်္ဂါသားသမီးတွေကလည်းကိုယ်ကနေချက်တယ်လေအင်္ဂါရွှေအကြောင်းတရားအများနဲ့ချက်ချက်လေးဖြစ်နေတယ်တို့တော်လေးတဲ့စိတ်ကြီးသွားရင်အဲ့စိတ်ကြီးသွားတဲ့နောက်ပိုင်းအရာတွေဟာတခုခုဆိုရင်အဆိုးတွေဖြစ်သွားတဲ့ဒါကြောင့်ဒါလေးကိုတော့ဘယ်လိုဖြစ်လဲခင်ဝန်ကြီးစေပါပြင်မသွားတာမျိုးတွေလည်းမဖြစ်ပါစေနဲ့ဘာကြောင့်လဲဆိုတော့အလုပ်တွေကအဆင်မပြေတဲ့အခြေအနေမျိုးမှာကိုကခင်ဝန်ကြီးစေပါတဘာဝကိုချိုးဖောက်ပြီးသွားရင်ဆိုလို့ရှိရင်ကိုကလုံးဝပဲအလုပ်ရက်စားလေးတွေဟာရက်တံကိုတင်ဆက်ပေးနေတာကကျွန်တော်တို့ရဲ့မင်းတင်က channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒီနေ့ဒီနေ့နဲ့လေးစီခင်ပါတယ်ဟုတ်တယ်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းတင်က channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်အောက်လက်ငယ်သားလေးနဲ့ပတ်သက်ပြီးတော့ကိုယ်အတွက်အဆင်ပြေတဲ့နမိတ်ကလေးတွေကြားရတာပေါ့နော်အောက်လက်ငယ်သားကကိုယ်ကိုချစ်ခင်တာအောက်လက်ငယ်သားကကိုယ်ကိုအကျိုးပြန်ပြီးတာအောက်လက်ငယ်သားကကိုယ်ပြန်ပြီးတော့တည်တက်တာအဲ့လိုကြောင်းတရားလေးတွေပေါ်လာလိမ့်မယ်ရဲအနေနဲ့သတိထားပေးရတယ်ရဲအတိုက်ခိုက်ကလေးရှိတယ်ဥပမာကိုကမမျော်လင့်ပဲနဲ့ပေါ့နော်နေရာတစ်ခုကိုသွားလိုက်တယ်အဲ့သွားလိုက်တဲ့နေရာလေးမှာသူပြက်နေတာမျိုးဆိုလို့ကျွန်တော်သတိထားကိုအဖို့မပါပဲနဲ့တယောက်ပြန်မသွားနေတယောက်ပြန်သွားရမယ်ဆိုရင်လည်းပဲအချိန်နဲ့အခါလေးနဲ့ဝင်ပြီးတော့သွားပါဘာကြောင့်လဲဆိုတော့အဲ့ရဲအနေနဲ့အတိုက်ခိုက်ကဥပမာအဓိကရတာလားဘာမှမလို့ဆိုရင်ကိုရဲအဲ့ကိုခန္ဓာကိုယ်အနေနဲ့ပြစ်သွားနေတာလားအဲ့လိုလေးလေးကြုံရနိုင်တယ်ဒါကြောင့်လို့ဒါလေးကိုပြန်ထိုက်ပါသွားလာတာလေးကိုသတိထားနေတယ်နော်အင်္ဂါသားသမီးရဲ့အခြေအပြောင်းပြလိုက်တဲ့အခါမှာမိမိချစ်သူနဲ့မိမိနဲ့ချင်းချင်းချင်းအကြောင်းပြရလေးပေါ်လာတတ်ပါတယ်။တချို့ဒေါသထွက်နေတဲ့စိတ်ဆိုးတွေညံဖြစ်ထားတဲ့ပြဿနာတွေကလည်းချစ်သူနဲ့မဖို့မပြောဖြစ်နေတဲ့စိတ်ရက်ကနေ18ရက်တော့သူပြေးလေသွားနေပြီ။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာအိမ်တော်ကြီးအေးချမ်းတာညာနေပြီးသူတွေ့ရပါရဲ့ရှင်။အင်္ဂါသားသမီးရဲ့ကျန်းမာရေးကတော့အဓိကတော့လေးသေးပေါင်းလေးကြပြီးတော့သူရနေတာအဲ့လိုမျိုးလေးကိုဆိုက်ပြရတယ်။သူ့ရဲ့ပတ်သက်တဲ့ယောဂါပေါ့နော်ဒါလေးသတိထားပေးပါ။အခုတင်ဆက်ပေးနေတာကကျွန်တော်ရဲ့မင်းငင်းကချန်နယ်ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ဒီကိစ္စကအထူးသဖြင့်အင်္ဂါသားသမီးလေးတင်ဆက်ပေးနေတာကတော့ကျွန်တော်ရဲ့မင်းငင်းကချန်နယ်ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ဒီစက်ရက်ကနေ18ရက်နေ့မှာဒီတစ်ပတ်ကလေးကိုပေါ့နော်အဓိကလေးကောင်းကောင်းဖိဖိစီစီလုပ်ပေးနိုင်တယ်။ဥပမာအဲဂုံတော်ကိုပါဆိုရင်လည်းပဲတက်စီရွတ်ဖတ်လိုက်တာ။ဥပမာတန်ဖိုးတွေဆိုရင်လည်းပဲတက်စီရွတ်ဖတ်ပြီးစော်လိုက်တာ။အဲ့လိုပုံစံမျိုးလေးလုပ်ပြီးသွားခြင်းဖြင့်အင်္ဂါသားသမီးဟာကိုယ့်ရဲ့အကြောင်းတရားလေးကကံကဖွင့်လန်းလာတဲ့အတိပဲလေးရရှိစေပြီးတော့မှဒီတစ်ပတ်ထဲမှာထူးထူးခြားခြားလေးတွေရှိနေပါမယ်ဘယ်လိုပြောရလဲဆိုတော့ငွေကြီးကြီးချောင်းမှုအလုပ်ကနေပြီးတော့မှကောင်းတော်တည်းအဲ့ဒါလေးတွေကြုံရလိမ့်မယ်ယူပြရပါတယ်ကံနဲ့ပတ်သက်ပြီးတော့အင်္ဂါသားသမီးတွေကံအားအရန်ကောင်းတယ်အဲ့တော့ဒီမှာထီထူးကန်ဆန်းခြင်းတဲ့သူတွေဆိုရင်နှစ်တလုံးအပိုင်ခံပြီးတော့ထီထူးကန်ဆန်းပေးပါဒီကံကောင်းနေလေယူပြရပါတယ်လက်နာပါနဲ့ပတ်သက်ပြီးတော့ဝန်ထမ်းလာလေးပဲလက်တည်ရှင်းပေးဝင်လာတဲ့လက်နာပါလေးလည်းစူးစီးဆောင်ပေးပေးကြပါပါတယ်တချို့ဆိုရင်ငွေကြီးနဲ့ပတ်သက်ပြီးသူများကိုပေါ်ပေးချင်ရှိနေတာဒီကြပတ်ထဲမှာ17ရက်နေ့ကနေ18ရက်တော့လက်နာပါလေးပို့ပြီးတော့သူများကိုပေးရပေးဥစားလေးရုပ်ပြီးဆိုပြီးအပေါင်းလိုက်ပေးနေပေးကြပါပါအေးလာပြီအားလုံးနဲ့ပတ်သက်ပြီးတော့ပူပန်ကြပါလေးရှိလေတဲ့အင်္ဂါသားသမီးတွေစိုးဝါးမပြူပြီးပါဘာမှမတွေ့ရဘူးအဲ့တော့မိမိဟာကိုကြီးကိုကြီးအဆင်ပြေစေချင်တဲ့အောင်းမြင်ချင်တဲ့17ရက်နေ့ကနေ18ရက်နေ့ဒီဘလို့စိတ်နှောက်ယှက်မျိုးမှမရှိချင်ဘူးစိတ်ထဲမှာချင်ရမှုတွေပဲရရှိပိုင်ဆိုင်ချင်နေဆိုရင်တော့ခလေးတွေပူတင်မင်းတင်ကချန်နယ်ကနေတင်ဆက်ပေးနေတာဖြစ်ပါတယ်။အင်္ဂါသားသမီးတစ်ပတ်လုံးပါလေစိတ်ကြည်ကြည်တင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ခွေးကောင်းကြားမယ်၊တွေ့ရမယ်၊ကျောင်းမယ်၊တွေ့ရပါလိမ့်မယ်။အခုတခါဆက်လက်နားဆင်ရမှာကတော့ပုံထူးသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ။
ဘုဒ္ဓသာသမီတွေစတရရဲ့နေရာနေ19ရက်တော့အလုတ်ကန်အရန်ကောင်းနေအလုတ်လိုချင်တဲ့သူတွေလည်းအလုတ်ရပြီးတော့မှတ်လိုက်တော့အဆင်ပြေပြီနော်နောက်တစ်ခါကျတော့အလုတ်ကနေတရင်ကောင်းနေကြတဲ့တည်းအလုတ်ကနေပြီးတော့မှကိုကဒီလိုမလုပ်ချင်ဘူးဒီပေါ့ကိုထွက်ချင်တယ်ဆိုတော့ဘုဒ္ဓသာသမီတွေတရားဖို့ထွက်ရတော့မယ်အဆင်ပြေတော့မယ်အဲ့တော့ဘုဒ္ဓသာသမီတွေဟာဒီတစ်ပတ်ထဲမှာအလုတ်ကိတဲ့ပတ်သက်တဲ့အကြီးကောင်းတွေအများကြီးရရှိနေတချို့ဆိုရင်နိုင်ငံခြားပြည်ပအောင်ထပ်ဖို့ဆိုပြီးအလုပ်လုပ်နေတဲ့သူတွေဆိုရင်လည်းအဆင်ပြေပြီးအောင်မြင်ပြီးလူငယ်ငယ်မှတ်လိုက်တာဆိုင်းဆိုင်းကိစ္စဆိုတဲ့အဆင်ပြေပြီးဘလို့ကိစ္စမျိုးပဲထက်ခဲဖြစ်နေလို့ဆိုပြီးအဆင်ပြေအောင်မြင်သွားမယ်လို့ပြောရပါတယ်။ဥစ္စာပစ္စည်းနဲ့ပတ်သက်တာဥစ္စာပစ္စည်းတွေကကြတော့ကိုကတခုခုကိုလူချင်းလို့ရင်းနှီးပြုံတန်ပြီးတော့မှငွေကိုထုတ်သုံးလိုက်တာ။ဒါမှမဟုတ်ရင်လည်းပဲတချို့ဆိုရင်ကိုမှရှိနေတဲ့အရာလေးကိုထုတ်ပေးပြီးတော့မှဒါလေးကိုလိုအပ်လို့ဆိုပြီးတော့မှပြုံတန်လိုက်တယ်။အဲ့လိုအကြောင်းအရာမျိုးလေးကြုံရတဲ့တယ်။ဒါပေမဲ့ပြန်ပြီးတော့ရရှိမှာနော်။ပြန်ပြီးတော့ရရှိမဲ့တမိတ်ကရှိထားပြီးတာဒါကြောင့်မို့လို့ဒီကဘက်ထဲမှာကိုအနေနဲ့တခုခုဆိုရင်နှံ့နှောနေတာတွန့်လို့နေတာကြောက်ကြနေတာဘာမှမရှိနဲ့ကိုလုံးဝပဲဘုရားတင်ဆက်ပေးနေတာကကျွန်တော်တို့ရဲ့မင်းငါ channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်။အဲ့ဒါပို့ပြီးတော့မှဟိုဒုက္ခရောက်တဲ့တိအဲ့တော့ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းငါ channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာ။မိတ်ဆွေကံအရန်ကောင်းနေတငယ်ချင်းအပေါင်းအသင်းကံလည်းအရန်ကောင်းနေဆရာသမားကံလည်းအရန်ကောင်းနေနောက်ပြီးတော့ကိုညီမဲ့သူတွေပတ်ဖို့မဲ့သူတွေအများကြီးအဖက်ဖက်ကနေပြီးတော့မှပေါ်လာလိမ့်မယ်။ဝေးချင်းနဲ့ပတ်သက်ပြီးဆိုလို့ချင်ရင်ကံနဲ့ရတဲ့ငွေတွေဝင်လာဖို့ရှိတယ်။ကိုကဒီအချိန်မှာအလုပ်နဲ့ပတ်သက်ပြီးတော့နောက်ခါစားလုပ်ခဲ့သူဆိုရင်နောက်စားလွယ်ပြီးကျန်တဲ့ဝင်ဝင်မရှိဘူးလေ။အဲ့ဒီတချို့ဆိုရင်အလုတ်ကနေထွက်ပြီးတော့ပြည်ပကိုသွားဖို့ဆိုလို့ချင်းပို့ဆိုးတာပေါ့တင်းနဲ့တက်အောင်ပဲပတ်စံလဲပုံမယ်အဲ့မှာဝေးချင်းနဲ့ပတ်သက်ပြီးတော့မှဘယ်မှာရဘူးရလမ်းအလုတ်ကနေပြန်မရှိနိုင်ဘူးအဲ့ဒီလိုပဲကံနဲ့ပတ်သက်တဲ့မွေးတွေဝင်လာလို့ရှိတယ်ဆိုတာတချို့ကအရင်တော့အိမ်တွေရောင်းထုတ်ကြားလာနေပြီညီတွေရောင်းထုတ်ကြားလာနေပြီအဒီအချိန်ကျမှအိမ်ရောညီရောရောင်းထုတ်တာတချို့ဆိုလို့ချင်းတရားရောက်ကအရင်ကနေအခုဒီတော့ခက်တာကြားလာနေပြီဒါပေမဲ့ဒီတစ်ပတ်ကျမှကိုရောအိမ်ဆိုပြီးတော့မှအကူညီပေးလိုက်တာဒါမှမဟုတ်ဒီတစ်ပတ်လေးကျမှထီထောက်ပေါ့လားအဲ့ဒါမြင်ကြတော့ဖြစ်တယ်နော်အိမ်နဲ့ပတ်သက်ပြီးတော့နောက်ဆက်လို့တင်ရတယ်။အိမ်ကအကြီးကဲကျမကြီးရတဲ့တည်း။အဲ့တော့အိမ်ကအကြီးကဲကျမကြီးရတဲ့ဆေးရုံစီကံပြရတဲ့ခါမှာကိုကလည်းတက်တက်လိုက်ပြီးတော့မှပို့ရတဲ့တည်း။ကိုပဲအကုန်လုံးလိုက်ပြီးတော့မှအောက်ခြေတွေလိုက်လို့တင်ရတဲ့တည်း။အဲ့တော့တော့ကိုကပြင်ပန်းတာပေါ့နော်။ဒီဘက်ကအလို့ကိုတစ်ဖက်အာယုစားနေတဲ့အချိန်မှာအိမ်ကအကြီးကဲလေးတို့ကလည်းကို့မှာပူပန်နေရတယ်။ပြင်ပန်းနေရမယ်။နောက်ဆက်တင်ရတယ်။တင်ဆက်ပေးနေတာကကျွန်တော်တို့ရဲ့မင်းငင်က channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ရှင်ဘုရားကြီးဒီကိုမောင်မောင်နဲ့ပတ်သက်ပြီးဆိုရင်တော့ကိုတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းငင်က channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ကိုရဲ့မြစ်တာတွေကိုရဲ့စေတနာတွေကိုလုံးဝနားမလည်ဘူးသူတို့တွေရဲ့အချင်းချင်းသေးချင်းသူတို့တွေရဲ့ရှုံချခြင်းအမြဲခံရတဲ့ဒါကြောင့်မို့လို့နောက်တစ်ချိန်ကျရင်ကိုလုံးတဲ့လုံးရပေါ်မှာမူတည်ပြီးတော့သူတို့ကကိုဝေဖန်သွားလိမ့်မယ်အဲ့တော့သူတို့ဒီအချင်းအပြစ်ပြောနေဆိုရင်လည်းမတိကြအောင်ဆောင်ပလိုက်သူတို့ကကိုမကောင်းပြောနေဆိုရင်လည်းမကြားကြအောင်ဆောင်ပလိုက်အဲ့လိုမျိုးမကြားကြအောင်မတိကြအောင်ဆောင်ပြီးတော့စကနေရန်စဲပေါ့နော်အဲ့လိုအေးအေးချမ်းချမ်းနေတဲ့ဗုဒ္ဓဟူသားသမီးတွေဆိုရင်အဆင်ပြေတဲ့စိတ်ဆက်တဲ့ဗုဒ္ဓဟူသားသမီးဆိုရင်ပြဿနာတွေတက်သွားနိုင်ရင်အဲ့ပြဿနာတက်ပြီးရဲ့နောက်ဆက်ဆုံးချိုးကကြတော့လက်ပိတ်သွားရောအဆင်မပြေတော့ဒါကြောင့်မို့အဲ့ဒါလေးကိုဆက်ပြီးရတယ်နော်ကျန်အန်ဒီရဲ့အတိုက်ခဲကလေးတွေရှိတယ်။ပြည်သားပေးရတယ်။ဥပမာကိုလုံးလိုက်ခါမှဒီနေရာမှာအန်ဒီရဲ့ရှိနေတယ်။ကိုမသိဘူးတွားလိုက်တယ်။ပြီးတော့အဲ့အန်ဒီရဲ့ဖြစ်ပြီးတော့ပြန်လာတယ်။ဒီအကြောင်းတရားလေးတွေရှိတယ်။တချို့ကလူမားပြီးရိုက်ကြတာ။ကိုလည်းမဟုတ်ဘူး။ဒါပေမဲ့လူမားပြီးရိုက်သွားတာ။ဒါမျိုးလေးရှိတယ်။ဒါတော့ကိုလိုတွားတယ်။ဒါသတိအမြဲတမ်းသတိရှိပါလား။ဘုရားသမီးရဲ့အချိန်မတော်အချိန်တော်လည်းမထွက်ပါနဲ့။အဲ့တော့တခုခုကိုကလုံးဝမဖြစ်ချင်ဘူးလည်းပဲ။ဖြိုးကနေဖြက်ကနေတော်တော်လည်းလုံးတော်တော်လည်းလုံးပြီးတော်တော်လည်းသူပြန်မယ်တရားကိုပြန်။အဲ့လိုအကြောင်းတရားလေးတွေလည်းအမြဲတမ်းကိုကစဉ်းစားချင်းချင်းဒီမှဘုရားသမီးရဲ့အန်ဒီကိုဘုဒ္ဓင်းဆက်ပေးနေတော့ကျွန်တော်တို့ရဲ့မင်းလေးက channel ကနေပြန်ဆက်ပေးနေတာပဲဖြစ်ပါတယ်။အဲ့တော့ဘုဒ္ဓဥသာတိရဲ့အဓိကတော့နှုတ်ပေါ့။နှုတ်ကဘုဒ္ဓင်းဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းတင်က channel ကနေပြန်ဆက်ပေးနေတာပဲဖြစ်ပါတယ်။အဲ့တော့ကိုကသူများဆွဲဆောင်မှုသူများနားဝင်အောင်သူများချစ်ခင်အောင်ပဲပြောပါဒီတစ်ပတ်တော်တွင်ထဲမှာအဲ့လိုသူများကကိုယ်အမြင်ကက်ရှိပေးတဲ့အကြောင်းအရာရွေးလိုက်ပေလို့အရွေးတိုက်လိုက်ပေလို့နောက်ကလေးစားချလိုက်ပေလို့အဲ့ဒါတွေဘာမှမဟုတ်ပါနဲ့အနေအများလို့ကျမကြီးနဲ့ပတ်သက်ပြီးတော့လုံးဝဆူချိုးမရှိဘူးအဓိကအရင်အရင်ကခံစားနေရတဲ့အခန့်ရှိတဲ့သူပေါ့နော်ယောဂအခန့်ရှိတဲ့သူဆိုလို့ချင်းတော့ဒီဒီဘက်17ရက်နေ့ရက်19ရက်တော်တယ်အနာနဲ့ဆင်းနဲ့တွေ့ပြီးတော့ပျောက်သွားအောင်မယ်အေးချမ်းချင်းငြိမ်းချမ်းချင်းနေပြီးပြီစီကိုရောက်လာမယ်ကုညီမဲ့သူတွေလည်းပေါ်မယ်အဓိကတော့ကိုယ့်ဘက်ကနေပြီးတော့မှရင်ကိုအေးချမ်းအောင်ဒီပါစိတ်ကိုအေးချမ်းအောင်ဒီပါနှုတ်ကိုအေးချမ်းအောင်လို့ဆိုပါဒါဆိုရင်ဒီကဲနေပတ်သက်ပြီးတော့တပတ်တာလုံးအရန်ကောင်းနေစတိယနေ့ရက်နေ့19ရက်တော်တဲ့ဘုဒ္ဓဟူသားသမီးထီကံအင်ဒီယာမှာကောင်းနေကံနဲ့အလုပ်လုပ်ခဲ့သူဆိုရင်လည်းကံအားအရန်ကောင်းနေတယ်မှာပါတယ်အဲ့လိုတစ်တလုံးအပိုင်ကံပြီးတော့ဒီလိုကံနဲ့ထီကံအားအရန်ကောင်းပါတယ်လက်လာဘာနဲ့ပတ်သက်ပြီးတော့ကွန်လမ်းမှာပါလက်တွေလည်းရွှေမှာပါကိုယ်စီကိုလည်းဝေးချင်းနဲ့ပတ်သက်ပြီးတော့ကုညီမဲ့သူတွေလည်းပေါ်လာမှာပါအားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါရှိလေဆိုတော့ဆောဆောတော့ကအကြီးကဲအတွက်ပူပန်ရမယ်ဆိုရင်နမိတ်ကလေးတစ်ခုပဲတွေ့ရတယ်။ဒီဆက်ပေးနေတာကကျွန်တော်တို့ရဲ့မင်းငါ channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ဒီနေရာလေးပြီးနေပါလေ။ဘုလုံးသားသမီးတွေဒီတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းငါ channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ခင်ဗျာ။ပန်းခွေတက်စီကိုပေးပါ။ပန်းခွေဆိုဘာပန်းခွေတွေရတယ်။ဥပမာခရီးပန်းလေးရတယ်၊စပယ်ပန်းလေးရတယ်။မအပွက်တိတ်တိတ်လေးတွေဖြည့်ပြီးရ
ပေါ့နော်အပွင့်ကြီးကြီးဆိုရင်ပုစံအများကြီးပုံပါလိမ့်မယ်အဲ့တော့အပွင့်သေးသေးလေးတွေကိုပန်းသက်စေပေါ့နော်အဓိကတော့ဘုဒ္ဓဟူသားသမီးပဲအိမ်တော်ဦးကြီးပဲရှိပါစေခလေးလေးပဲဖြစ်ပါစေအဲ့တော့တအိမ်ထဲမှာ2ယောက်3ယောက်ဖြစ်နေတယ်ဆိုရင်အိမ်တော်ဦးကြီးရဲ့အရေးကြီးတာဒါကြောင့်မို့လို့တက်ကြီးရဲ့ဦးကအရေးကြီးတာဒါကြောင့်တက်ကြီးရဲ့ဦးရဲ့တက်ရှိတဲ့ပဲခင်ဗျားမှသိပေးပါဒါဆိုရင်တော့အချိန်ပြပါလိမ့်မယ်အခုတခါဆက်လက်နားဆင်ရမှာကတော့ခြားတော်ပိသသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ။ပိသသမီးတွေအတွက်အလုပ်တိုင်းခြားတော်ပိသသမီးအလုပ်ကံကျတော့အလုပ်ထဲမှာအမျိုးသမီးတွေနဲ့ပြဿနာတက်တယ်။အဲ့တော့ကိုကခြားတော်ပိယောက်ျားလေးဖြစ်နေတယ်ဆိုရင်လုပ်ငန်းခွင်ထဲမှာအမျိုးသမီးတွေနဲ့ပြဿနာတက်တယ်ဆိုတော့ယောက်ျားလေးမင်းကြီးနဲ့ဖတ်ပြီးတော့သူဖြစ်အောင်နော်အလုပ်ကိုဖြစ်ပြီးဆိုရင်ပြဿနာပေးရှိသွားတယ်။ဒါကြောင့်မလို့ဒီအချိန်မှာစိတ်တွေကိုအေးလာပြီစိတ်လိုက်မှာပဲရမှာမလုပ်ပါနဲ့အလုပ်ထဲမှာပြဿနာကိုတက်ဖို့ရှိနေတာပြဿနာကိုရှိနေတာဒါကြောင့်မလို့ရှောင်ပါကိုကတောင်းတောင်းဆိုလို့ချင်းထိတ်လိုက်ပေးရမှာရင်းဆိုင်ပါနဲ့ကိုကကိုပိုင်လုပ်ငန်းလုပ်နေတယ်ဆိုရင်တော့ဒါကိုလို့ကိုလုပ်နေတယ်ဆိုရင်တူမှာကိုကမကြည့်အောင်လေကိုကိုပိုင်လုပ်လို့ရတာသူမြတ်တင်ဆက်ပေးနေတာပါကျွန်တော်ရဲ့မင်းလည်းကချန်နယ်ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်အရောင်းဝင်လုပ်ကြတဲ့ဂျာတာပြီးသာသမီဆိုလို့ချင်းဒီတစ်ပတ်ပေးနေတာကတော့ကျွန်တော်ရဲ့မင်းတင်ကချန်နယ်ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်ဟုတ်တယ်ပြီးတော့မှာကိုကလက်တွေပိတ်ပြီးတော့မှလေးစိတ်ချက်ကြီးကြတာအဲ့လိုမျိုးတွေခံစားရတဲ့ပြီးရင်ဆမ်းမရေရပြေးမှာဒါတတိယကနေ18ရဲ့မြင်းနဲ့နပိတ်ကိုဆမ်းမပြောရတာနော်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ဝင်လာပါလိမ့်မယ်။ဥစ္စာပစ္စည်းကံကောင်းတယ်။အရင်တော့ကကိုယ့်ကိုလေဥပမာအိမ်ကအမွေပေးဖို့လုပ်နေတာဒါမျိုးလေးအဝင်ရသွားတာမျိုးတော့အဲ့လိုမျိုးမဟုတ်ဘူး။တရားရုံးကနေပြီးတော့မှဝေးချင်းနဲ့ပတ်သက်ပြီးတော့မှအခုဒီပေးမယ်အကြောင်းအရာမျိုးပေါ့နော်။ဒါမှမဟုတ်လေရစရာရှိတဲ့ပတ်စံပြန်ဝင်လာတာတို့အဲ့လိုမျိုးအကြောင်းတရားလေးဂျုံဝတ်တဲ့တဲ့။ဒါကြောင့်ဂျာတာပိသားသမီးတွေဥပမာအလုပ်ကံလေးအားနည်းနေရဆိုပေမဲ့ဝင်ဝင်မဲ့ကံတွေတန်တရားလေးတစ်ခုလို့ရှိနေတယ်။ဒါကြောင့်စိတ်ချမကြပါနဲ့။မိတ်ဆွေကလည်းအရင်ကောင်းနေတချို့ပညာရေးနဲ့ပတ်သက်ပြီးတော့အရင်ကောင်းနေပညာရေးသင်တန်းတွေလည်းအဆင်ပြေနေပညာရေးကိုအကြောင်းပြပြီးတော့မှသင်တန်းဖွင့်နေတဲ့သူတွေလည်းမိတ်ဆွေလည်းအရင်ကောင်းနေအဆင်ပြေလိမ့်မယ်နော်နောက်တစ်ခုကျတော့ပြပအောင်ထွက်ဖို့ကြာတာပြီးသားသမီးတွေဒီဝင်နေတဲ့ချိန်ဆနေတယ်ဆိုပြီးအနည်းငယ်နှောင့်လေးတဲ့တည်းဘုဆိုဖြစ်ပါနှောင့်လေးနေတယ်ဆိုတဲ့အကြောင်းတရားလေးပေါ့နော်ဒီကိစ္စလေးတော့ပြီးဆိုပါโอเคရေးပါလို့ချင်အဓိကတော့အိမ်နဲ့အတိုက်ခံတွေအများကြီးဖြစ်တဲ့တည်းအိမ်နဲ့ရန်များတဲ့တည်းအိမ်နဲ့စကားများတဲ့တည်းအဲ့ဒါလေးတွေပြီးဆိုင်ပေးပါနောက်တစ်ခုကျတော့အိမ်ကကိုယ့်ကြောင့်စိတ်ကြီးညက်သွားတာလူကြီးတွေဒါမှမဟုတ်လို့ရှိရင်လည်းကိုယ့်ရဲ့မိသားစုတင်ဆက်ပေးနေတာပါကျွန်တော်ရဲ့မင်းတင်ကချန်နယ်ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်။အိမ်ကကြောင့်အိမ်ကလူတွေစိတ်နှောက်ချက်ဖြစ်သွားပြီဆိုရင်ကိုကလက်တိတ်တာဒါကြောင့်မို့လို့အဲ့ဒီလိုမျိုးတွေလည်းမဖြစ်ပါစေနဲ့အောက်လက်ငယ်သားကအရန်ကောင်းနေကိုကဂျာတာပိသားသမီးဦးစီးဦးဆောင်တဲ့နေရာခေါင်းဆောင်တဲ့နေရာအုပ်ချုပ်တဲ့နေရာမှာဌန်းဆောင်နေတဲ့သူဆိုလို့ချင်းအောက်လက်ငယ်သားတွေကကို့ကိုပြန်ပြီးတော့လေးစားတာအောက်လက်ငယ်သားတွေကယုံကြည်တာအောက်လက်ငယ်သားတွေကယူသေးတာအဲ့ဒါလေးတွေခံရတဲ့တင်ကိုကအောက်လက်ငယ်သားဖြစ်နေတယ်ဆိုလို့ချင်းတော့ဂျာတာပိသားသမီးတွေကိုကလည်းလူကြီးတွေကိုဂါရဝပြုပါအယူသေးပေးပါအမြဲတမ်းနှုတ်ကနေပြီးတော့လည်းပဲကောင်းကောင်းမွန်မွန်ချူချူတာတာလေးလေးနဲ့နဲ့ကလေးနဲ့ကို့ဘကအရေးဆုံးစပြုံးပြီးတော့မှချူတာစွာဆက်ဆံပါဒါဆိုရင်အဆင်ပြေသွားပါလိမ့်မယ်ကြာသာပြီးသားသမီးရန်အနေနဲ့မတွေ့ရအောင်နော်အခြေအနေနဲ့ပတ်သက်ရင်တော့ပြဿနာတွေတကြဲကြဲဖြစ်တတ်တယ်ချစ်သူကြီးစားတဲ့အဆင်ပြေပြေဖြစ်တတ်တယ်လမ်းခွဲရတဲ့အဆင်တီတောင်ဖြစ်တတ်တယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်လည်းဘာမှမဟုတ်တဲ့အကြောင်းအရာလေးတွေကနေအမြင်မကြည့်ရကြည့်ပြရတာအဲ့လိုမျိုးလေးလည်းကြုံရတတ်တယ်ကျမကြီးနဲ့ပတ်သက်ရင်ခရူးဆိုင်ပေးရတယ်ကြာသာပြီးသားသမီးတွေကလေဒီအချိန်မှာဘာတွေဖြစ်တတ်တယ်ဆိုတော့ဥကောင်းနဲ့ပတ်သက်တာပေါ့နော်ဥကောင်းနဲ့ပတ်သက်တဲ့ဝေဒနာခံစားရတဲ့တည်းနောက်ပြီးတော့ဥကောင်းနဲ့ပတ်သက်တဲ့ဆိုလို့ချင်းအုံနောက်အာယုံကျော်လာဒါမို့ခေါင်းတွေတအားကိုက်တာလားအဲ့လိုမျိုးတွေဘယ်ယူဆိုင်ပေးရတယ်အဲ့တော့နံပါတ်1တခုရှိတာဗာလဲဆိုတော့ဝမ်းချုပ်မကန်နဲ့ဂျာသာပြီးသားသမီးတွေဝမ်းချုပ်ပြီးဆိုရင်အထက်ကိုတအားကြီးဆောင့်တက်တာသူများထက်ပိုပြီးတော့မှဟိုဒုက္ခရောက်တာပေါ့နော်အဲ့ဒါလေးကိုဘယ်ယူဆိုင်ပေးရတယ်အေးချမ်းကြီးငိမ့်ချမ်းချင်းတွေရောက်ရှိလာလိမ့်မယ်ကိုကိုကိုကြီးမဲ့သူတွေကလင်းစုံမရဖက်တွေကအကူကြီးပေးပါလင်းစုံမရဖက်ဆိုတာကယောက်ျားဆိုမိန်းမရှိတယ်မိန်းမဆိုယောက်ျားရှိတယ်အဲ့လိုလင်းစုံမရဖက်ကအကူကြီးပေးမယ်လို့တွေ့ရတယ်ကံနဲ့ပတ်သက်ပြီးတော့အလုပ်လုပ်မယ်ဆိုရင်အရန်ကောင်းနေဂျာတာပြီးသားသမီးဒီတစ်ပတ်မှာကံအားအင်မတန်မှကောင်းနေတာထီထိုးကံစားမဲ့သူဆိုရင်ခုနှစ်တလုံးအပိုင်ကံပြီးတော့ထီထိုးကံစားမှထီကံကောင်းပါလိမ့်မယ်လက်လာပါနဲ့ပတ်သက်ပြီးတော့ထောက်လျှောက်ဝင်လာမှလက်ကတော့အရန်ပွင့်ပါပတ်စံအငွေသားအဖက်မတင်တာပဲရှိတယ်ထောက်လျှောက်ငွေကတော့ပွင့်မဲ့တယ်မှာပါပြီလားအားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာစူးစူးဝါမတွေ့ရပါဘူးအဲ့တော့ဂျာတာပြီးသားသမီးတွေကိုအဓိကတော့ဒီထဲမှာဆိုလို့ရှိရင်17ရက်နေ့ကနေ18ရက်ဂျာတာပြီးသားသမီးရဲ့နမိတ်ကကျမ်းမာရေးပဲတွေ့ရတာနော်အဲ့တော့ကျမ်းမာရေးလေးတွေအလုပ်ကလေးတွေပေါ့နော်ပြဿနာတက်ဖို့ရှိတာအဲ့ဒါကြီးတော့ရေရေရဆမပြပါမယ်ပြုလို့ဆောင်ရမယ့်ရေရာကတန်ကားတော်ကိုဝသားဟင်းနဲ့ဆိုးနဲ့အမြဲတမ်းနောက်ကူပါမိမိကတော့ဝသားကိုရှောင်ပါမစားတဲ့သူဆိုရင်တော့အထူးရှောင်ကြရမှာမလို့တော့ပေါ့နော်စားတဲ့သူဆိုရင်တော့ဒီတစ်ပတ်ကို17ရက်ကနေ18ရက်ဝသားရှောင်မယ်ပြီးရင်ဖုန်းကြီးတွေကိုဝသားနဲ့ဆိုးအမြဲတမ်းနောက်ကူပေးပါတန်ကားတော်ကိုအခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာအဆင်ပြေနေတယ်ဒီအချိန်မှာအရင်ကြီးကောင်းတယ်လို့လည်းပြောလို့မရဘူးအရင်ကြီးဆိုးတယ်လို့လည်းပြောလို့မရဘူး17ရက်ကနေ18ရက်အတော်တွင်ပေါ့နော်အလုပ်နဲ့ပတ်သက်တဲ့ကိစ္စရက်ကလေးတွေကပုံမှန်လေးပဲသွားနေပါလိမ့်မယ်အရောင်းဝယ်ဆိုရင်လည်းပဲဒီနေ့ရောင်းကောင်းတယ်နောက်နေ့ကျညင်းနေတယ်နောက်ရက်ကျရောင်းကောင်းတယ်အဲ့လိုလေးနဲ့ပဲပုံမှန်လေးသွားနေပါပေါ့နော်ဥစ္စာပစ္စည်းတွေတော့ဝင်လာဖို့ရှိတယ်ဥမာတချို့ဆိုရင်လေရွှေဝယ်ဖို့စဉ်းစားနေတယ်ဝယ်ပလိုက်တော့အဆင်ပြေတယ်ဒီတစ်ပတ်အတော်တွင်ထဲမှာတချို့ဆိုကားဝယ်ဖို့စဉ်းစားနေတယ်ဝယ်ပလိုက်ပါဒါပေမဲ့တချို့ဆိုရင်ကားရောင်းဖို့စဉ်းစားနေတယ်ရောင်းပလိုက်ပါဘာလို့မှလေအရင်ကြီးစိတ်ထဲမှာအစွမ်းလန်းဘာတစ်ခုမှမထားတာနဲ့ပုံမှန်လေးတွေလုပ်သွားလို့ဆက်ရှိရင်လုပ်သွားလိုက်အဲ့လိုမျိုးဆိုရင်အဆင်ပြေတယ်နော်
မိတ်ဆွေကန်ဆရာသမားကန်အင်မတန်ခက်ခဲတယ်မိတ်ဆွေတွေကလည်းအချင်းချင်းလွဲမတတ်တယ်ဆရာသမားလည်းကိုယ်မကူညီနိုင်ဘူးပေါ့နော်သူ့မှာလည်းသူ့ခက်ခဲလေးရှိနေတယ်ဒါကြောင့်မို့လို့ဆရာသမားကြီးကူညီဖို့အတွက်ကိုလည်းကိုယ်ကတအားမမျှော်လင့်နဲ့ကိုယ့်ရဲ့ခွန်အားကိုယ့်ရဲ့ဉာဏ်အားကိုယ့်ရဲ့ဒီဘာပဲဖြစ်ဖြစ်စဉ်းစားတွေးတော်တွေးခေါ်ဖို့အပိုင်းလေးတွေပေါ့နော်ပို့ပြီးအားစိတ်စေချင်တဲ့ဒီဘက်အတော်တွင်ထဲမှာတောက်ကြသားသမီးတွေအိမ်နဲ့ပတ်သက်ရင်တော့အရန်ကောင်းတယ်တချို့အိမ်ရောင်းချင်တယ်အိမ်ငှားချင်တယ်အဆင်ပြေတယ်နော်အိမ်နဲ့ပတ်သက်တဲ့ကိစ္စရည်တွေဘလို့အကြောင်းမျိုးမျိုးပဲဖြစ်ဖြစ်အဆင်ကိုပြေတယ်တောက်ကြသားသမီးတွေဟာပြီးတော့အိမ်ရအကြီးကဲတွေကလည်းအကူအညီကောင်းလေးတွေရမယ်အိမ်ရအကြီးကဲတွေရဲ့အထောက်ပံ့ကောင်းလေးတွေရဖို့ရှိတယ်အိမ်ရအကြီးကဲတွေကဘာပဲဖြစ်ဖြစ်စိတ်ကမချနဲ့လုံလုံလုံဟိုကိုယ်တွေအတွက်မကြည့်နဲ့ဒါလို့တို့အားပေးခြင်းမျိုးလေးခံရတာပေါ့နော်ဆွေမျိုးသားချင်းညီကိုမတော်မစီရလည်းပဲအကူအညီကောင်းလေးတွေရဖို့ရှိတယ်အဆင်ပြေမယ်လိုအပ်နေတယ်ဆိုရင်လိုအပ်တဲ့လိုမျိုးအကူအညီကောင်းရမှာကျန်အနေရောမရှိဘူးဒါပေမဲ့လေကိုယ့်ကိုအတိုက်ခိုက်ကလေးတွေလောက်တာတော့ရှိတယ်အတိုက်ခံပေါ့နော်အတိုက်ခံလေးလောက်တာလေးတော့ရှိတယ်ဒါလေးတော့ပြန်ဆိုင်ပေးရတယ်တောက်ချာသားသမီးရဲ့အခြေခံမျက်နှာပွင့်ခြင်းလူကြည့်လူခင်ပေါ်ခြင်းချစ်သူရှိနေပါလေရတဲ့တောင်တခြားလူရဲ့စိတ်ဝင်စားခြင်းကိုခံရတတ်တယ်အဲ့ဒါလေးတွေတော့ချစ်သူကြားမှာပြဿနာတက်တယ်ပြန်ဆိုင်နော်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့အိမ်တော်ကြီးတွေအေးအေးချမ်းချမ်းဖြစ်နေပေမယ့်တာယာမှုတွေရှိနေပေမယ့်ကိုယ့်ရဲ့အိမ်တော်ဘက်ရဲ့အလုပ်ကိုင်တွေအဆင်ပြေအောင်ရင်းနေပြီးတော့ငွေကြီးလေးတွေနဲ့ပြည်လေနေပေတောင်းတာနေပေလို့တွေ့ရတယ်တချို့ကတောက်ကြသားသမီးတွေကိုယ့်ရဲ့အိမ်တော်ဘက်ကအလုပ်မရှိဘူးစိတ်ညစ်နေတယ်17ရက်ကနေ19ရက်တော့တွင်ကျင်းတည်တဲ့အလုပ်ရသွားပြီအဆင်ပြေမေးဆိုတဲ့နာမည်လေးတွေ့ရတာပေါ့နော်ကျမကြီးနဲ့ပတ်သက်ရင်ခရူးဆိုင်ရတယ်တောက်ကြသားသမီးတွေကအဓိကအေးအေးပြက်လို့မရဘူးအရင်အေးအေးပြက်ပြီဆိုတာနဲ့မိုက်ခနဲ့ဖြစ်သွားတော့မူးခနဲ့ဖြစ်သွားတာနောက်ပြီးတော့အစာမကြည့်တယ်လို့ဖြစ်တာအေးတားပြက်ပြီးတော့မှအဲ့လိုအချင်းမူးမူးတွေနဲ့စားတယ်အစာလည်းကြည်ညောက်မစားဘူးမဝဘူးအဲ့မှာအစာပြီးအမစားတွေစားတယ်ဒီစားတွေစားတယ်အဲ့ဒီကနေပြီးတော့မှပြုတ်ခြင်းတလို့လို့အန်ခြင်းတလို့လို့ငူးမောတလို့လို့အဲ့လိုမျိုးလေးကျွန်ဝတ်တက်တယ်ဒါလေးကိူးဆိုင်ပေးပါအေးချမ်းကြီးငြိမ်းချမ်းချင်းရတော့လေမိမိအနေနဲ့ကိုကဟိုလှုပ်ဆိုရင်လည်းငြိမ်းနေတာပေါ့နော်အယောင်းဝယ်ဆိုရင်လည်းပဲအေးနေမှာပေါ့အဲ့လိုပုံစံမျိုးလေးတွေရှိနေတဲ့အတွက်ကြောင့်မို့လို့ကိုတခုခုကိုကိုကလိုချင်နေပြီဆိုလို့ချင်းအရင်အဲ့လိုမျိုးပေါ့ဟိုတအားလိုချင်တတ်တဲ့လူဆိုလို့ချင်းမရဘူးဒါလှုပ်ဖို့လှုပ်ရမယ်ဆိုရင်ဆုံးဖြတ်ချက်မြန်ဆန်တဲ့တောက်ကြသားသမီးဆိုရင်အမားတွေ့လွေတယ်ဒါလေးကိုပြင်ဆိုင်ပေးရတယ်အဲ့တော့မငိမ့်ချမ်းတော့လေပြက်တနာပူရီပူရီစိတ်မကောင်းစရာပူရီပူရီစိတ်ညစ်စရာစိတ်ရှုပ်စရာအော်တိုဝင်လာတာအဲ့ဒါလေးကိုပြင်ဆိုင်ပေးရတယ်နော်ကံနဲ့ပတ်သက်ပြီးတော့တောက်ချသားသမီးတွေ17ရက်ကနေ19ရက်အတော်တွင်မှာကံအားအရန်နေတယ်မဖြစ်မနေထီတို့ကံဆန်းကျင်တဲ့သူဆိုရင်၃လုံးထီကံဆန်းပါဒါပေမဲ့ဆင်မအရန်အာမပေးဘူးမတိုက်တော့ဘူးနော်လက်လာပါနဲ့ပတ်သက်ရင်တော့ပွင့်ပေးသို့တော်လည်းဝင်လာတဲ့လက်လာပါကကိုအသုံးမှုတော့မလုပ်ဘူးအားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့ကိုကဥက္ကိစ္စတဲ့မိသားစုကိစ္စကိုပူပန်နေရတဲ့တောက်ကြသားသမီးတွေဖြစ်ပါလိမ့်မယ်အဲ့တော့17ရက်ကနေ19ရက်တော့တွင်မိမိကိစ္စတဲ့မိသားစုကိစ္စကိုပူပန်ရတဲ့ပေါ့နော်အဲ့တော့တောက်ကြသားသမီးတွေအတွက်ကိုဆရာမရေရရာကောင်းလေးပေးချင်ပါတယ်တောက်ကြသားသမီးတွေပြုလုပ်ဆောင်ရွက်လို့ရတဲ့ရေရရာလေးကကြတော့ဈေးရီတစုကိုသွားပါပြီးရင်ရွှေသင်္ကန်းလေးကပ်ပါရွှေသင်္ကန်းဆိုအဝါရောင်အကွက်ကလေးတွေနဲ့လေအဲ့ရွှေသင်္ကန်းလေးတွေအတူလေးချုပ်တာရှိရလေအဲ့ရွှေသင်္ကန်းလေးကပ်ပြီးပါတချို့ကြတော့လည်းပဲရွှေဆိုင်ကတ်တာပေါ့နော်ရွှေဆိုင်ကတ်လို့ရတယ်ရွှေဆိုင်လည်းကတ်လို့ရတယ်အဲ့တော့ရွှေသင်္ကန်းလေးကပ်ပါအဲ့တော့တောက်ကြသားသမီးတွေရွှေသင်္ကန်းကတ်လို့ရင်းနေပြီဒီတစ်ပတ်တာရဲ့အခက်ခဲတွေကိုအောင်မြင်စွာကြုံတော့သွားမယ်လို့တွေ့ရပါတယ်ရှင်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာစနေသားသမီးရဲ့လုပ်ကံစနေသားသမီးရဲ့လုပ်ကံကတော့လမ်းပြောင်နေတာပေါ့နော်။ဘာလို့လို့ဘာကံမှမသိဘူး။စုပစ်ချက်တဲ့အရန်ချတာခက်တယ်။ဒီအချိန်မှာကို့အနေနဲ့တွေးဝေးနေတယ်ပေါ့နော်။ဘာပဲဖြစ်ဖြစ်တခုခုဆိုလုပ်လိုက်ရင်မှားသွားမလား။ဟိုရှေ့တူဝခက်နောက်ဆိုဝခက်အဲ့လိုစုပစ်ချက်ချရစရာခက်အချခက်တဲ့ကိစ္စလေးပေါ်လာတတ်တာပေါ့နော်။ဥစ္စာပစ္စည်းနဲ့ပတ်သက်ရင်လည်းတောင်းလျှောက်အထွတ်တတ်ပဲစနေသားသမီးတွေရွှေဆိုရင်လည်းထွက်မဲငွေဆိုရင်လည်းထွက်မဲဥစ္စာပစ္စည်းနဲ့ပတ်သက်တာဆိုရင်လည်းပဲထွက်မဲတခုလိုရှိတာပေါ့နော်။ရောင်းရင်တဲ့သူတွေဆိုရင်ဒီမှာအထွတ်လို့တွေ့ရတာဆိုတော့ဟိုထွက်သွားပြီးတော့မှရလာတဲ့ငွေချင်းနဲ့ပတ်သက်တဲ့ဥစ္စာလည်းပဲကိုတီတီချာချာစစ်စစ်ဆန်ဆန်နဲ့နောက်တစ်ခုကိုဖမ်းပြီးတော့မှတခုခုဝယ်မယ်ဆိုတဲ့ဟာကိုဝယ်နိုင်လိုက်မှမဟုတ်ရင်အလဟတ်တက်တွေဖြစ်ပေါ်မှာဒါလေးကိုဂိမ်းဆက်ပေးရတယ်မိတ်ဆွေကန်စနေသားသမီးတွေမိတ်ဆွေနဲ့ပတ်သက်ပြီးတော့ကိုကိုကူညီပါမယ်ဆိုတဲ့မိတ်ဆွေတွေကလည်းပဲသူတို့မှလည်းအခက်အခဲတွေဖြစ်ကိုမှလည်းအခက်အခဲတွေဖြစ်အဲ့မှာမကူညီနိုင်တဲ့အတွက်ကြောင့်မို့လို့စိတ်ကြီးဝန်းကျင်နေရမယ်လို့တွေ့ရပါတယ်အိမ်နဲ့ပတ်သက်တဲ့အကြောင်းအရာတော့ကောင်းတယ်တချို့ဆိုရင်အိမ်ကိုဝယ်ရောက်လုပ်နေတာတချို့ကျတော့အိမ်ကိုအကျိုးဆောင်လုပ်နေတဲ့စနေသားသမီးတွေရှိတယ်အစီအရန်ပြည်တယ်အဲ့တော့ဒီတစ်ပတ်တာမှာ17ရက်ကနေ19ရက်တော့တွင်နေမှာအိမ်အကျိုးဆောင်လုပ်တဲ့သူအိမ်ရောင်းချင်တဲ့သူအိမ်ငှားချင်တဲ့သူအိမ်ဝယ်ချင်တဲ့သူအဲ့လိုကိစ္စရည်လေးတော့အဆင်ပြေလိမ့်မယ်နော်အောက်လက်ငယ်သားကအရန်ကောင်းတယ်ဆွေမျိုးသားချင်းကအရန်ကောင်းတယ်မိမိကိုကူညီပေးမယ်ဆိုတဲ့နိမိတ်ကောင်းလေးတွေလည်းတွေ့ရတယ်တကယ်မှချက်ချင်းကြီးမရောက်လာဘူးဆိုရင်တော့ဒီတစ်ပတ်တော့တွင်တော့တည်ကြတဲ့အဆင်ပြေမယ်ရန်အနေနဲ့တိုက်ခိုက်ကလေးတော့ရှိတယ်တတိထားပေးရတယ်ကို့အနေနဲ့ကိုကမဟုတ်ပဲနဲ့ကိုကမသိလိုက်ပဲနဲ့ကို့ကိုဆွဆွဲပြောဆိုသွားတာကိုလည်းအဲ့ဒီအကြောင်းအရာမသိလိုက်ဘူးဒီစကားလည်းကိုမပြောလိုက်ဘူးဒါပေမဲ့အပြင်မှာတော့ကို့ကိုဆွဆွဲပြောဆိုတာမျိုးလေးခံရတတ်တယ်ဒီလိုရန်တိုက်ခိုက်လေးရှိတယ်ဂိမ်းစိုက်ပါ
တော့ကြအစနေသားသမီးရဲ့အခြေစနေသားသမီးရဲ့အခြေကိုကြည့်လိုက်တဲ့အခါကျတော့စနေသားသမီးတွေချစ်သူနဲ့ပတ်သက်ပြီးတော့မှအပြောင်းလဲပေါ်တတ်တယ်ချစ်သူကဘယ်လိုပြောင်းလဲပေါ်တာလဲဆိုတော့ကိုယ်ထားခဲ့ပြီးနောက်တစ်ယောက်ကိုကြိုက်သွားတာအဲ့ဒါမျိုးလေးကြောင့်ရတတ်တယ်ဒါလေးလည်းသတိထားပေးရတယ်အဲ့တော့ကိုကနှုတ်ဤကြမ်းတမ်းခြင်းပေါ့နော်ကိုဤကြမ်းတမ်းခြင်းစိတ်ဤကြမ်းတမ်းခြင်းပေါ့အဲ့လိုကြမ်းတမ်းနေတဲ့သူဆိုလို့ချင်းတော့သတိထားကိုချစ်သူကကိုကိုပြစ်သွားတော့မယ်လို့အိမ်တော်ကြီးနဲ့ပတ်သက်ရင်တော့အဆင်ပြေတယ်အိမ်တော်ကြီးကြီးကောင်းတယ်ကျမကြီးနဲ့ပတ်သက်ရင်တော့စူးစူးဝါမတွေ့ရအောင်စနေသားသမီးတွေကအဓိကတော့ကျမကြီးနဲ့ပတ်သက်ပြီးဆိုလို့ရှိရင်လေဘာလို့မှယောဂထူးထူးထူးတော့မရှိဘူးရှိနေတယ်လို့ဆိုရင်လည်းတက်တာပါမှာပျောက်ကင်းသွားမှာဒါပေမဲ့ပုံမှန်အားဖြင့်အမှုမဲ့မဲ့နေတဲ့စနေသားသမီးဆိုလို့ရှိရင်ကျမကြီးနဲ့ပတ်သက်ပြီးတော့အဓိကပါလဲဆိုတော့အဆုတ်တေးအေးပတ်တာအဲ့ဒါလည်းအနေတိုင်းမစင်ချေလို့ဖြစ်သွားတဲ့အကြောင်းတရားလေးပေါ့နော်အရင်ယောဂဆိုမဟုတ်ပဲနေဒါလေးတော့ဂိမ်းဆိုင်ပေးရတယ်အဆုတ်အေးပတ်တာလေးသတိထားပါအေးချမ်းမှုငြိမ်းချမ်းမှုကတော့မိမိစီကိုမရောက်လာသေးဘူး။ကိုကအရာရာလိုက်ပြီးတော့မှစိတ်တွေချုပ်တွေးနေရတယ်၊မုန်းချနေရတယ်၊ပူပန်နေရတယ်၊ဖြည့်တွေးနေရတယ်၊စဉ်းစားပေးနေရတယ်အဲ့လိုအကြောင်းတရားလေးတော့ရှိနေတယ်။ကံနဲ့ပတ်သက်ရင်စနေသားသမီးတွေဒီတစ်ပတ်မှာကံအားအလုံးကောင်းနေ။ထီထိုးကံဆိုင်မယ်ဆိုလို့ရှိရင်6တလုံးထီထိုးကံဆိုင်မယ်ဆိုရင်ကံအားကောင်းနေနော်။လက်လာပါနဲ့ပတ်သက်ပြီးတော့လက်လာပါတွေပွင့်မယ်၊လက်လာပါရွှင်မယ်။အဲ့တော့ကိုကဘာလေးပဲဖြစ်ဖြစ်ကိုကဝေးချင်းနဲ့ပတ်သက်ပြီးတော့အကူကြီးလိုအပ်လို့သွားပြီးတော့မှကိုကြီးတောင်းနေတယ်ဆိုရင်ပထမပိုင်းတော့အဆင်မပြေဘူးဒါပေမဲ့နောက်ပိုင်းတော့အဆင်ပြေသွားမယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့ကိုယ့်ရဲ့အိမ်ထဲမှာတော့လည်းကောင်းကိုယ့်ရဲ့ပတ်ဝန်းကျင်မှာတော့လည်းကောင်းမီးလန်လာမျိုးလေးဖြစ်တတ်တယ်လျှက်စစ်ဝိုင်ယာရှော့ဖြစ်တာမျိုးလေးဖြစ်တတ်တယ်အဲ့ဒါလေးတွေကိုတော့ဂရုစိုက်ပါလမ်းမှာဖြစ်နေတာတော့ကိုယ်လည်းမတတ်နိုင်ဘူးကောနော်အိမ်မှာတော့ကိုကဂရုစိုက်ပေးပါစနေသားသမီးတွေအတွက်ပြုလုပ်ဆောင်ရမယ်တပတ်တာရေရာလေးကကြတော့အိမ်ရဖျားမှာမြမမုံလေးပြုပေးရတယ်ဒီထဲမှာတော့တမိတ်ကမိုးလက်ကောက်ပြီးရတာပေါ့နော်အဲ့တော့မိုးလကောက်လွယ်တဲ့သူကြတော့မိုးလကောက်တပကံဖျားကိုကပ်ပေးရတယ်မိုးလကောက်မလွယ်တဲ့သူကြတော့မြမမုတ်တစ်မျိုးမျိုးတပကံဆိုရင်ရပြီနော်အဲ့ဒါလေးကိုမြမမုတ်တစ်မျိုးမျိုးအိမ်ဖျားမှာစက္ကန့်တန်းချင်းဖြင့်စနေသားသမီးတွေရဲ့တပတ်တာအခက်အခဲတွေအားလုံးပြည်လည်သွားပါလိမ့်မယ်ရှင်မင်းကလိုက်မှချင်းတယ်လဲမမုတ်သားမလားအားလုံးမင်္ဂလာပါခင်ဗျာဂုဒ္ဒပါကျွန်တော်ရဲ့ဒီမှာ channel ကနေတင်ဆက်ပေးကြတာကတော့မှန်ကန်တိကျတဲ့ဆရာမလေးဘုရင်တင်းရဲ့တပတ်စာကျမ်းတော်ကိုဟောဆရာမျိုးကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်ခင်ဗျာစတေးရဲ့6လ2023မှ19ရက်6လ2023ဒီတပတ်စာစူးစမ်းပြီးစဉ်ဟောဆရာမျိုးကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆရာမျိုးကိုနားဆင်ပြီးကြခါမှာကျွန်တော်ရဲ့ဒီမှာပါခင်ဗျာဘုရားတင်ဆက်ပေးကြတာကတော့ကျွန်တော်ရဲ့ main thing channel ကနေတင်ဆက်ပေးကြတာ။နောက်နေ့ဟောဇနီးအားမျက်နှာဆင်နိုင်ရန်အတွက်လည်းဖိနာကခေါင်းလောင်းလေးကိုတောင်းတဲ့ညောင်းဆက်တော့ဒီတင်ဆက်ပေးကြတာကတော့ဆရာမလေးခန်းရှင်တင်ဆက်ရဲ့ဘုရားတဲတော်ကိုဟောဇနီးကိုကျွန်တော်ရဲ့ဒီမှာပါခင်ဗျာ။ရောက်ဆက်ရဲ့6လ2023မှာ19ရက်6လ2023ဒီဆက်ပေးကြတဲ့ဟောဇနီးကိုကျွန်တော်ရဲ့ main thing channel ပြောနိုင်ရပါလိမ့်မယ်။ကျွန်တော်ရဲ့ဒီမှာ channel ကနေသူမောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်